နှစ်သက်ကိုဓာရီယူမသွားပါနဲ့နှစ်သက်ကိုမကောင်းတဲ့အတွေ့အမြင်တွေယူမသွားပါနဲ့တော့မကောင်းတဲ့အတွေ့အမြင်တွေကိုနှိဟောင်းမှထားခဲ့လိုက်ပါနှစ်သက်မှာကောင်းမွန်တဲ့အတွေ့အသည့်အမြင်သည့်တွေနဲ့ပြောဆိုလုပ်ကိုင်ကြံစီပါနှစ်သက်ကိုနောင်တတွေယူမသွားပါနဲ့တော့နောင်တတွေကသင်္ကန်းစားတွေယူထားပြီးနောင်တတွေကိုနှိဟောင်းမှထားခဲ့လိုက်ပါနှစ်သက်မှာနောင်တအသည့်တွေမဖြစ်ရအောင်ပြောဆိုလုပ်ကိုင်ကြံစီပါနှစ်သက်ကိုစိတ်စင်းရဲ့ပူလောင်စေမဲ့တောကတွေကိုယူမသွားပါနဲ့တော့စုပ်ကိုင်းထားရလို့မွန်းကျက်နေတဲ့မွန်းကျက်မှုတွေကိုယူမသွားပါနဲ့တော့နှိဟောင်းမှာပဲလွတ်ချခဲ့လိုက်ပါနှစ်သက်မှာတောကကင်းဝေးပြီးစိတ်ချမ်းသာအောင်နေထိုင်ပါနှစ်သက်ကိုမနာလိုဝန်တိုမှုတွေယူမသွားပါနဲ့တော့နှစ်သက်မှာကိုယ်ထက်သာရာတွေ့ရင်ဝမ်းမြောက်စွာမူရိတာပွားပါ။ကိုနဲ့တန်းတူတွေ့ရင်အကျိုးလိုလာတဲ့စိတ်နဲ့မေတ္တာထားပါ။ကိုအောင်နေကြတဲ့သူတွေပေါ်သနာကျင်နာစိတ်နဲ့ကရုဏာထားပါ။နေတ္တကိုရံညိုးရံစတွေယူမသွားပါနဲ့တော့။ကိုပေါ်တိုက်ခိုက်ထားတာတွေရံညိုးရံစတွေကိုမေ့ပစ်လိုက်ပါ။ခွင်လွတ်တင်တာတွေကိုခွင်လွတ်လိုက်ပါ။ဘဲသူအပေါ်မှာအာဃာတရီမထားပဲအေးချမ်းစွာနေထိုင်ပါနေတကစာပြီးကို့ကြောင့်ဘဲသူမှမထိခိုက်ရအောင်ကိုကိုကိုလည်းမထိခိုက်ရအောင်ပြောဆိုလုပ်ကိုင်နေထိုင်ပါနေတမှာကြီးပွားတိုးတက်အောင်ခွန်အားအသည့်အသည့်တွေမွေးလို့ကြိုးစားပါဒီဘွားမှာရောနောင်ဘွားနဲ့တန်ត្រာမှာပါကြီးပွားတိုးတက်ရေးအတွက်လည်းကုသိုလ်အသည့်အသည့်တွေကြိုးစားပြုလုပ်ပါနေ့သစ်မှာကိုကျမ်းမအောင်စိတ်ချမ်းသာအောင်ကုသိုလ်တွေတိုးပွားအောင်မင်္ဂလာတရားတွေနဲ့ညီနေထိုင်ပါလူမိုက်တွေကိုဝူးဝေးရှောင်ပါလူလိမ္မာပညာရှိတွေကိုပေါင်းသင်းမိဝဲစည်းကပ်ပါပူဇော်ထိုက်တဲ့ယတနာသုံးပါမိဘဆရာသမားစတဲ့ပူဇော်ထိုက်သူတွေကိုပူဇော်ပါနေ့သစ်မှာလောဘဒေါသမောဟတွေနည်းအောင်တတ်နိုင်သမျှကြိုးစားပါဒါနာပြုတာသီလစောင့်တည်တာဘာဝနာပွားများတာတွေကိုဂရုတစိုက်နဲ့အချိန်ပူပေးနိုင်အောင်ကြိုးစားပါနေ့သစ်မှာကံဉဏ်ဝရိယမျှတစွာကြိုးစားပါအကုသိုလ်တွေမဖြစ်ရအောင်ကုသိုလ်ကောင်းမှုတွေများများလုပ်ပါအလုံးအပေါ်အမုန်းတရားတွေမထားပဲမေတ္တာထားပါနေ့သစ်မှာပျော်ရွှင်ချမ်းမြေကြပါစေ